ဆက်လက်ပြီးတော့ကျွန်တော်တို့တင်းလာသားသမီးတွေအတွက်တပတ်တာကံကြမ္မာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်အဲ့တော့16ရက်ဇူလိုင်လ2023တနင်္ဂနွေနေ့ကနေစပြီးတော့22ရက်ဇူလိုင်လ2023စနေနေ့အထိတပတ်တာအတွင်းတင်းလာသားသမီးတွေကံကြမ္မာအခြေအနေများကိုကျွန်တော်တို့ကြည့်လိုက်ကြရအောင်အဲ့တော့ဘယ်လိုပဲဖြစ်ပါစေတင်းလာသားသမီးအပါဝင်ကြံတဲ့ခုနှစ်သားသမီးတွေအားလုံးပဲအပတ်စဉ်အပတ်စဉ်တိုင်းကံကောင်းတော်မူနိုင်ကြပါစေတင်းလာသားသမီးတွေကြားရောက်ကြတော့နံပါတ်1ဆိုတဲ့နံပါတ်20ဆိုတဲ့ sorry 20ဆိုတဲ့ကျွန်တော်တို့ရှင်ပြန်ထမြောက်ဆိုတဲ့တဲတော်နမိတ်ဖြစ်ပါတယ်အဲ့တော့အတိတ်တပံပြန်စခြင်းဆုံးရှုံးခဲ့တဲ့ဟာတွေပြန်ပြီးတော့ပေါ်ခြင်းဆိုတဲ့တဲတော်နမိတ်ဖြစ်ပါတယ်ခရီးကောင်းတွေကြုံခြင်းပျော်ပွဲရှင်ပွဲခရီးစိတ်ချမ်းသာစရာခရီးအောင်မြင်အစဉ်ပြေမဲ့ခရီးတွေသွားတတ်တဲ့ရောက်ရတတ်တဲ့တဲတော်နမိတ်ဖြစ်ပါတယ်အိမ်မကနိုင်မဲနဲ့ခဏခဏဟလာအပြင်ကိုရောက်နေတာမျိုးအပြင်ကိုသွားလာတာမျိုးနော်နံပါတ်20နှစ်ကနန်းလည်းဖြစ်တယ်တင်းလာသမီးသားသမီးတွေလည်းဖြစ်တဲ့အတွက်ကြောင့်ဒီတစ်ပတ်တာမှာတော့အထူးပဲငွေကြေးကံတွေကောင်းမှာဖြစ်ပါတယ်လူငယ်များအဖို့ဆိုရင်တော့အခြေအကံအရန်ကောင်းတဲ့တစ်ပတ်တာဖြစ်ပါတယ်ပြတ်တောက်နေတဲ့ရည်စားတွေနဲ့ပြန်ပြီးချိတ်ဆက်မိတာအဆက်အသွယ်ပြန်ရတာသို့မဟုတ်ချစ်သူသစ်ရတာမျိုးတွေကြုံတွေ့ရမှာဖြစ်ပါတယ်အဲ့တော့ဟိုရင်တစ်ချိန်ကသွားခဲ့ဘူးတဲ့အချစ်ခီးလန်းကိုနောက်တစ်ချိန်အချစ်ခီးလန်းကိုပျော်ရွှင်စွာဖြတ်သန်းရတဲ့သွားရတဲ့အမှတ်မှတ်ရရအမှတ်မှတ်တင်နေရှိခဲ့တဲ့နေဆွဲလေးတွေပြန်ပြီးတော့တန်တလွမ်းဆွတ်စရာကောင်းတဲ့ကြပြဆန်တဲ့ဟလာချစ်ချင်းတရားတွေကိုဒီတစ်ပတ်တာမှာကြုံတွေ့ရမှာဖြစ်ပါတယ်လူငယ်တွေအတွက်အထူးချစ်ရေးကောင်းတယ်လို့လမ်းညွှန်ရမှာဖြစ်ပါတယ်ကဲထို့အတူပဲဒီတစ်ပတ်မှာဆိုရင်တော့ကို့အတွက်မြုပ်နေတဲ့စီးပွားတွေလုပ်ငန်းတွေငွေကြေးတွေအဲ့ဒါတွေအကုန်လုံးကပြန်ပြီးတော့ရှင်သန်နိုင်ပြီပြန်ပြီးတော့စတင်နိုင်ပြီဆိုတဲ့ဟာမျိုးတွေဖြစ်ပါတယ်အယောင်းဝယ်မကောင်းလို့စိတ်ညစ်နေရတဲ့ပုံကွန်များအနေနဲ့လည်းဒီတစ်ပတ်တာမှာဆိုရင်တော့အယောင်းဝယ်ဟာတမန်ထပ်မတူပဲနဲ့ထူးခြားပြီးအယောင်းဝယ်တွေကောင်းတာအမျက်စွန်းတွေရတာအကျိုးရှိတာရလက်ကောင်းအဖြေကောင်းတွေထွက်တာမျိုးတွေကြုံတွေ့ရမယ်တပတ်တာဖြစ်ပါတယ်အဲ့တော့ခီးကောင်းတွေကြုံရမှာဖြစ်တဲ့အတွက်ကြောင့်ပြည်တွင်းပြည်ပရဝေးရနီးနိုင်ငံရခြားစတဲ့ခီးကိစ္စတွေကိုဒီတပတ်တာမှာလှုပ်ဆောင်မယ်ဆိုရင်တော့အောင်မြင်မှာဖြစ်ပါတယ်လှုပ်ဆောင်တဲ့အချိန်အချိန်ကကြာရောက်တဲ့တပတ်တာလည်းဖြစ်ပါတယ်ဒီတပတ်တော့ဆိုလို့ရှိရင်တော့ဟလာကျန်ခဲ့တဲ့ကာလတွေမှာငွေကြေးနဲ့ပတ်သက်လို့စိတ်ပူနေရတာခက်ခဲနေရတာပင်မဆင်းရဲနေရတာအခြေအနေမျိုးတွေကြုံခဲ့ပြီးသွားပြီးကြုံနေရတယ်ဆိုရင်တော့မှအခုလာမယ့်တစ်ပတ်မှာတော့အဲ့ဒီလိုမဟုတ်ဘူးငွေကြေးနဲ့ပတ်သက်တဲ့အခွင့်အလမ်းတွေပေါ်များမယ်လုပ်ငန်းသစ်တွေပေါ်ဆောင်ရမယ်အလုပ်နဲ့ပတ်သက်ပြီးချိတ်ဆက်ပြီးတော့အကျိုးတူလုပ်ရမယ်အလုပ်မျိုးတွေလည်းပေါ်နိုင်တယ်အဲ့ဒီလိုလှုပ်ချင်းဖြစ်လဲကောင်းတယ်ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့အဆက်အသွယ်ပြတ်တောက်နေတဲ့ဟလာကိစ္စတွေမှာအဆက်အသွယ်တွေပြန်ပြီးတော့ရမယ်ပြန်လဲပေါင်းစည်းပေါင်းဆက်ပြီးတော့လှုပ်ဆောင်ရတာမျိုးအချို့တို့ရတာမျိုးရဝေးရနေသတင်းတူသတင်းကောင်းတွေကြားရတာမျိုးဝမ်းသာစရာကိစ္စတွေရုတ်တရက်ပေါ်ပေါက်တာမျိုးတွေကြုံတွေ့ရမယ်တပတ်တာလည်းပဲဖြစ်ပါတယ်ထို့တဲ့ကြောင့်ဒီတပတ်တာမှာလုပ်ငန်းတိုးချဲ့ဖို့စတင်ဖို့စီစဉ်ရည်ရွယ်နေတဲ့ပုံကများရှင်တော့ဒီတပတ်တာမှာလှုပ်ချင်းဖြစ်အောင်မြင်မှာလည်းပဲဖြစ်တယ်ဒီတပတ်အတွက်ဆိုလို့ရှင်ဟာလို့အလုတ်သွားလျှောက်ချင်တာအင်တာဗျူးဖြေချင်တာဆက်မွေးနဲ့ပတ်သက်တဲ့ကိစ္စတွေကိုစီမံဆောင်ရွက်ချင်လို့ရည်ရွယ်ထားတာတွေအဲလှုပ်ဖို့အတွက်ဆိုင်းပြင်နေတာမျိုးတွေဆိုရင်တော့ဒီတစ်ပတ်တာမှလှုပ်ချင်းဖြစ်အောင်မြင်မှာဖြစ်ပါတယ်အဲ့တော့ကိုယ့်အတွက်မျက်နှာသာကောင်းနေရာကောင်းအခွင့်အလမ်းကောင်းဆိုတဲ့ဟာမျိုးတွေပြန်လဲပြီးတော့ကြုံတွေ့ရမှာရှင်သန်လာမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာဒီကိုယ့်အတွက်နေရာဆိုတဲ့ဟာမျိုးကိုယ့်အတွက်မျက်နှာသာပေးမှုဆိုတဲ့ဟာမျိုးကိုယ့်အတွက်အလှဲ့ကျလာပြီးအလှဲ့ရောက်လာပြီးဆိုတဲ့တပတ်တာမျိုးကောင်းချင်းမင်္ဂလာတွေနဲ့အောင်မြင်မှုတွေနဲ့ကြာရောက်မဲ့ဖြတ်သန်းမဲ့ကြုံတွေ့ရမဲ့တပတ်တာဖြစ်ပါတယ်တို့တက်ကျမကြီးအနေနဲ့ဆိုရင်လည်းပြောစရာမလိုဘူးပေါ့ကျမကြီးညံ့နေတယ်ကျမကြီးအဆင်မပြေဘူးဆိုရင်လည်းကျမကြီးကတိတိတသာထူးခြားကောင်းမွန်လာတာမျိုးတက်တောင့်တက်တာဖြစ်လာတာမျိုးငကုပဂရိအတိုင်းပြန်လဲပြီးတော့ဟလာနေနိုင်တဲ့အခြေအနေမျိုးတွေကြုံရတာမျိုးတွေကြုံရတတ်တဲ့အထူးသဖြင့်အိမ်တွင်းစီးပွားတက်တတ်တဲ့အလုတ်ကိုင်းတွေကောင်းတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာအလုတ်ကိုင်းစီးပွားရေးငွေကြေးစတဲ့ကိစ္စတွေမှာကျိုးပန်းကျိုးပန်းတလောက်အရာထင်မဲ့ရလကောင်းတွေရမယ်လို့ကျွန်တော်တို့လမ်းညွှန်တိုက်တွန်းရမှာဖြစ်ပါတယ်ဒီတပတ်အတွက်ဆက်ဆက်အရာရာမှာဆိုရင်တနင်္လာသားသမီးတွေကကံကောင်းတဲ့အခြေအနေပေါ်မှာကြုံတွေ့ဖြတ်သန်းရမှာဖြစ်တဲ့အတွက်ကြောင့်ဘာဘယ်လို့လို့ရဲရဲဆုံးပြတ်လုတ်ကိုင်းခြင်းဖြစ်အောင်မြင်မှာဖြစ်ပါတယ်ပြုံးပန်းစင်ရမှာဖြစ်ပါတယ်အဲ့တော့ဒီဘက်တော့အကျိုးပေးကဏ္ဍဒီနှစ်ကဏ္ဍဖြစ်ပြီးတော့ဒီဘက်တော့ကောင်းကျိုးပြုမဲ့အကြောင်းဒီအပြာရောင်ဖြစ်ပါတယ်အဲ့တော့ဉာဏ်ရှိတယ်လို့เนาะအသုံးပြုနိုင်ပါတယ်လို့ဒီနေရာကနေတိုက်တွန်းလမ်းညွှန်ရင်း
တင်းလာသားသမီးတွေကံထူးကံကောင်းနိုင်ကြပါစေလို့ထပ်မံကျွန်တော်တို့ဆန္ဒပြုဆုတောင်းလိုက်ရပါတယ်